ไก่เหรอซุนโออะตุเดそれอุสุวินนี่แหละกะตะคู่อปาวินผิดเดนันนี้แนนี่นาเรโกเลล่าจาเมเนาะกะรออะยิงซงอิมิโกจิเมนันนี้แนนี่ตุซุนโอนี่ကဲဟုတ်ပြီအဲ့တော့နာရီရဲ့အဓိပ္ပာယ်လေးကတော့နန်နီနန်နီတို့ဆုံမှုနီနန်နီနန်နီတို့ဆိုတာကတော့နန်နီနန်နီတစုံတရာသောအခြေအနေပေါ့နော်အဲ့လိုဖြစ်တဲ့အခါမှာဆုံမှုနီဆိုတာဘာလဲဆိုချက်ချင်းဆိုသလိုဘဲဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်နော်အဲ့တော့သူ့ရဲ့ pattern လေးကတော့ A နာရီ B ဒဲ A ဆိုတဲ့အကြောင်းအရာတစ်ခုရှိမယ်ပြီးရင်နာရီလာမယ်ပြီးရင် B ဒဲနော်ဆိုတဲ့ပုံစံမျိုးဖြစ်ပြီးတော့ A နော်ဆုံမှု A ရဲ့နော်ချက်ချင်းအတုန်နီနော်เอဖြစ်ရတဲ့ခုဖြစ်ပွားပြီးတော့ချက်ချင်းဆိုတို့ပဲအဲ့ဒီနောက်မှာစုံငင်တော့ဒေါသเนาะနောက်ထက်ဒေါသဆိုတော့အပြုတ်မှုတရက်ဖြစ်တဲ့ B เนาะ B ကို BO B ကိုစုရုကိုတူပြုတ်တော့တယ်ဆိုတော့အကြောင်းအရာကိုအာရဝါစုပေါ်ပြတယ်ဆိုတာလေးကတော့နနေနနေနာရီရဲ့အဓိပ္ပာယ်ရှင်းလင်းချက်ကလေးဖြစ်ပါတယ်ထပ်ပြီးတော့သူကရှင်းပြပေးထားပါသေးတယ်เนาะ B ဝါတဲ့เนาะ B ကဣဂိုင်းနာကိုတူဣဂိုင်းနာကိုတူဆိုတာမျောလီမထားတဲ့အကြောင်းအရာပေါ့เนาะမျောလီမထားတဲ့เนาะဘလို့မှထိမဲ့မထားလိုက်တဲ့အကြောင်းအရာဖုတ်ဆိုးတဲ့ဝနိုင်ယောနာဆိုတာပုံမှန်မဟုတ်တဲ့ခက်ကကအိုရလက်တီကညားပါတယ်တဲ့ဒါအရေးကြီးရဲ့เนาะ B ရဲ့ဖြစ်ပျက်တဲ့အကြောင်းအရာဒီမှာဒီလိုမျိုးမျောလီမထားတဲ့အကြောင်းအရာတွေပုံမှန်မဟုတ်တဲ့ရလက်တွေများပါတယ်ပြောတဲ့သူရဲ့ဘက်ကနေပြီးတော့ A တို့ B နော်ជីကန်ကမီជីကိုင် A နဲ့ B ရဲ့အချိန်ကတိုတောင်းနေတို့လို့ခန်းကြည့်တာလားခန်းစားမယ်ဆိုလို့ရှင်เนาะ Sky ရဲ့အသုံးပြုနိုင်တယ်လို့ဒီမှာသူ့ရဲ့အဓိပ္ပာယ်ကိုဝင်ဆိုထားပါတယ်เนาะအဲ့ဒီတော့မြန်မာလိုလေးကိုထပ်ပြီးတော့ပြောပြမယ်เนาะ A နာရီ B ဆိုတဲ့ပတ္တန်မျိုးဖြစ်ပြီးတော့ A နော်စုငုเนาะ Aနော် A ရဲ့ချက်ချင်းနော် A ဆိုတဲ့အကြောင်းအရာတစ်ခုဖြစ်ပြပြီးတော့ချက်ချင်းအဲ့ဒီနောက်မှာနော်နောက်ထပ်အပြုတ်မှုတရက်ဖြစ်တဲ့ B ကိုပြုတ်လုတဲ့ဆိုတဲ့အကြောင်းအရာကိုဖော်ပြပါတယ် B ဟာနော်ကိုမျောလေးမထားတဲ့အကြောင်းအရာတွေပြီးလို့ရှိရင်ပုံမှန်မဟုတ်တဲ့ရလက်တွေကများပါတယ်အဲ့တော့တကယ်လက်တွေ့မှာတော့ဘာပဲပြောပြောပေါ့နော်အဲ့တော့ပြောတဲ့သူရဲ့ဘက်ကနေပြီးတော့နော်ပြောတဲ့သူရဲ့ဘက်ကနေပြီးတော့ A နဲ့ B ရဲ့အချိန်ကတိုတောင်းတယ်လို့ခံစားရမယ်ဆိုလို့ရှင်เนาะဒီနာရီဆိုတဲ့ grammar ပတ်တန်လေးကိုအသုံးပြုနိုင်မှာဖြစ်ပါတယ်ကဲတော့အီမီကိုနားလည်ပြီဆိုလို့ရှင်เนาะကျမတို့ဒီ set su su ku ကိုဆက်ပြီးတော့ကြည့်ပါမယ်အဲ့တော့သူနဲ့ be found နဲ့တွဲသုံးတဲ့လေးဆိုလို့ရှင် ji sho ke เนาะအဲ့တော့ be dictionary found နဲ့တွဲပြီးတော့သုံးပါတယ်ကဲတော့ဒီမှာတစ်ချက်ပြန်စဉ်းစားမယ်เนาะအရှိမသင်ခဲ့တဲ့အဲ့တော့စုငုံအတုတဲ့အုပ်စုဝင်နေဖြစ်တဲ့နန်နီနန်နီကဟာယာယီကနဲ့နန်နီနန်နီဆိုဘာခါရမှာဆိုလို့ရှင်ဆက်စုစုခုကအဲ့ဒီနှစ်ခုကဘာနဲ့တွဲသုံးထားတယ်လဲဆိုလို့ရှင်အဲ့တော့ဂျီရှော့ခဲင်းနဲ့တာခဲင်းနဲ့တွဲသုံးထားတာပါဟောဒီနာရီမှာဆိုလို့ရှင်เนาะဂျီရှော့ခဲင်းနဲ့ပဲတွဲသုံးပါတယ်တာခဲမပါပါဘူးเนาะဒါလေးကိုတစ်ခါလဲတွဲပြီးတော့မှတ်ပါမယ်ကဲတော့ဒီမှာเนาะအင်းမီနဲ့တည်ရပြီအဲ့တော့ဆက်စုစုကူလည်းတည်ရပြီဆိုလို့ရှိရင် rebon လေးကိုဆက်ပြီးတော့ကြည်ပါမယ်เนาะဒါကတော့တတိယအဆင့်ကဲတော့ကဲဒီမှာတတိယအဆင့်နေနဲ့เนาะကဲ rebon လေးကိုကြည်ရမယ်ဆိုလို့ရှိရင်เนาะဒီမှာ ray ichi မှာဆိုရင်เนาะ my go ni net data kromo wa no haha oya no kao miru nari what to naki dashita เนาะအဲ့တော့ my go ဆိုတာကလမ်းပျောက်သွားတာเนาะကလေးပျောက်သွားတာเนาะလက်မျက်စိနဲ့လမ်းမှာပြီးလမ်းပျောက်သွားတဲ့ကလေးကတဲ့เนาะအမေရဲ့မျက်နှာကိုမြင်လိုက်တာနဲ့ချက်ချင်းဆိုသလိုပဲ what to ဆိုတော့ wa ကနေ naki dashita ဒါဆိုတာ haji me လို့ဆိုတဲ့အဓိပ္ပာယ်ဖြစ်တဲ့အတွက်ကြောင့်မလို့စပြီးတော့ငိုတယ်ပြောချင်တာကတော့ငိုချလိုက်တယ်ဆိုတဲ့အဓိပ္ပာယ်မျိုးလည်းဖြစ်တယ်เนาะအဲ့တော့ဒီမှာတစ်ချက်ကြည့်ကြည့်မယ်เนาะအဲ့တော့ तू ဘာပြောထားတယ်လဲဆိုလို့ရှိရင်เนาะဒီမှာเนาะ B ဝဣဂိုင်းနာကိုသူဖုတ်ဆူတဲ့ဝနိုင်ယောနာခက်ကာကအိုးကြီးเนาะအဲ့တော့ကလေးကเนาะပျောက်သွားတယ်အမေနဲ့ကွဲသွားတယ်ပေါ့เนาะလမ်းပျောက်သွားတဲ့အချိန်မှာအမေကိုပြင်နေတဲ့အချိန်မှာเนาะရုတ်တရက်ဖြစ်လဲဆိုလို့ရှိရင်သူကငိုချလိုက်တယ်เนาะအဲ့တော့ညှော်နေထားတာဒါကတော့ဖြစ်လဲငိုမလားငိုမလားမငိုမလားဆိုတာမသိနိုင်လေเนาะညှော်နေမထားတဲ့အကြောင်းအရာတွေပြီးရင်အဲ့လိုဖြစ်သွားတဲ့ဖြစ်ရက်တစ်ခုเนาะဖြစ်ရက်တစ်ခုကလည်းပဲခဏတာလေးတော့တွင်မှာပဲဖြစ်သွားတာအမေရဲ့မျက်နှာကိုမြင်လိုက်တာနဲ့ဆိုသလိုပဲအဲ့နောက်မှာချက်ချင်းဆိုသလို B ဆိုတဲ့ကလေးရဲ့အပြုတ်မူကဘာလဲဆိုလို့ရှင်ငိုချလိုက်တယ်ဆိုတဲ့အထိပ္ပာယ်ပါเนาะကဲတော့နေ့ကိုကြည့်မယ်ချီချီဝါဘိုကူနိုဟေယာနီဟိုင်တက်ခူရူနာရီအိုးဂိုဝေဒေဒိုနာရီဟာဂျီမေတာ
အဖေကတဲ့နော်ကျွန်တော်ရဲ့အခန်းထဲကိုအဲ့တော့ဝင်လာပြီးတာနဲ့ချက်ချင်းဆိုသူလိုပဲအတန်ကျယ်ကြီးနဲ့အဲ့တော့ပြသူ့ကိုဆိုရင်စပြီးတော့စူပူးချိန်မောင်းခဲ့တယ်ဆိုတဲ့အတိတ်ပဲ။ तू ကအဖေအခန်းထဲဝင်လာခြင်းနော်စူပူးချိန်မောင်းလို့မယ်လို့ तू ထင်မထားဘူးနော်ထင်မထားပဲနဲ့ဘာဖြစ်လဲဤခိုင်းနာကိုတို့ तू မျှော်လင့်မထားတဲ့အကြောင်းအရာနော်အဲ့တော့အဖေကဖြစ်လဲဆိုအတန်ကျယ်ကြီးနဲ့သူ့ကိုစူလိုက်တယ်ဆိုတော့ B ဆိုတော့အပြုအမူကိုစတင်ပြီးတော့လှုပ်ဆောင်တယ်ဆိုတာကိုဖော်ပြတာပါ။အဲ့လှုပ်ဆောင်မှုကအခန်းထဲကိုဝင်ပြီးတာနဲ့ချက်ချင်းဆိုသူလိုပဲစုံကအတူနိနော်ချက်ချင်းဆိုသူလိုပဲအဲ့ဒီနောက်မှာစုံကတော့ဒိုးစဆိုတဲ့ဘာဖြစ်လဲအတန်ကျယ်ကြီးနဲ့စူပူချိန်မောင်းလိုက်တယ်ဆိုတော့ B ဆိုတဲ့အကြောင်းအရာအဖေကပြုတ်လောက်တာကိုဆိုလိုတာဖြစ်ပါတယ်နော်ကဲတော့စမ်းကိုကြည့်မယ်ဆိုနိုနီယုစုကိုခိခုနာရီအနေဝါရှော့ခုတဲ့ဆိုနိုဘာနီထောက်ရတဲ့ရှမတာအဲ့ဒီတဲ့တင်းကိုနော်ကြားလိုက်တာနဲ့ချက်ချင်းဆိုသူလိုပဲအမကရှက်ဖြစ်သွားပြီးတော့အဲ့ဒီနေရာမှာပဲလဲကျသွားခဲ့ရတယ်ဆိုတော့အတိတ်ပဲမျိုးပဲဖြစ်ပါတယ်เนาะရှက်ဖြစ်ပြီးတော့လဲကျသွားတာလေဘာဖြစ်လဲဆိုလို့ရှိရင်စွန်ကိုအတုံနိเนาะချက်ချင်းเนาะအဲ့ဒီရဲ့နောက်မှာစွန်ကိတော့ဒိုးစာဖြစ်လဲเนาะရှက်ဖြစ်သွားတယ်နောက်တဲ့စွန်ကိတော့ဒိုးစာဆိုအဲ့ဒီနေရာမှာလဲကျသွားတယ်ဆိုတော့ဖြစ်ရက်တစ်ခုကိုသူကဖော်ပြထားတာဖြစ်ပါတယ်အဲ့ဒီဖြစ်ရက်တစ်ခုဒီဘာဖြစ်လဲဆိုလို့ရှိရင်ကြည့်ကံကမိကြည့်ကိုက်တိုတောင်းတဲ့အချိန်ကာလအတော်တင်မှာကိုဖြစ်ပွားသွားတာအဲ့လိုကိုနော်တိုလိုက်အချိန်တိုတိုလေးတင်မှာဖြစ်သွားတယ်လို့ခံစားပြီးဆိုလို့ရှင်တော့အလားဘာကိုတုံးလို့ရလဲဆိုလို့ရှင်ဟောဒီနာရီကိုတုံးလို့ရပါဒါပေမဲ့သူ့ရဲ့ရှင်မှာတုံးရမယ်ဆက်ဆုဆုကူကတော့ဂျီရှော့ဂိတ်ဒီရှင်နီဖောင်ကိုတုံးရမှာဖြစ်ပါတယ်နော်ကဲတော့ဒီမှာနော်ပွိုင့်တိုလေးပါတယ်နော်ပန်ကြည့်ကြည့်အောင်ဘီနီဝါမယ်ရီဘွန်ယာအီကိုဘွန်ဝါခိုနိုင်နော်ဒီမှာဆိုလို့ရှိရင်အမိန်ပေးတဲ့ဝါကြတယ်ပြီးရင်နောက်တစ်ခုကကြတော့ echo bone ဆိုတာကတော့ဆန္ဒပေါ့နော်မျှော်လင့်ချက်နော်ဆန္ဒဆိုရဲအကြောင်းအရာတွေကိုထည့်သွင်းထားတဲ့ဝါကြတယ်မလိုက်ပါပါဘူးတဲ့အဲ့တော့ eki ni tsuku nari watashi ni lana ko irete kurasai နော်အဲ့တော့ဘူရာကိုရောက်ပြီဆိုရင်ကျွန်တော်ကိုဖုံးဆက်ပါဆိုတဲ့ဒါ echo bone လို့ခေါ်တာပေါ့နော်သူ့ရဲ့ပြလဲဆိုဆန္ဒပေါ့ဖုံးဆက်စေခြင်းနဲ့ဆန္ဒပေါ့နော်အဲ့လိုမျိုးစကားလုံးမျိုးအဲ့လိုမျိုးနေရာမတော့မှာဘူးတဲ့ဘယ်လိုနေရာမှာလဲဆိုရင်ဒိုနာတို့နော်နန်နီကဒါရီကာနီဒါစ်တဲ့အိုးကွဲတဲ့အခိုးတို့နော်အဲ့တော့တရားဥပမာဖြစ်လေတရားဥပမာတို့ကအတန်ကျဲကြီးနဲ့ဒေါသထွက်တာတို့နော်စူပူချိန်မောင်းလိုက်တာတခုခုပေါ်မှာအဲ့လိုနေရာမျိုးတွေမှာသုံးတာများပါတယ်လို့ရည်ထားတာဖြစ်ပါတယ်ကဲတော့ဒီလိုဆိုလို့ရှိရင်ကျမတို့ကဒီနာရီဆိုတဲ့စကားလုံးလေးကိုမြင်ပြီဆိုရင်ခေါင်းထဲမှာတခါတည်းဘာဝင်လာမလို့သူ့ရဲ့အိမိဖြစ်တဲ့နန်နီနန်နီတို့စုံငုံနီနော်အဲ့ဒီနော်နန်နီနန်နီတို့စုံငုံနီစုံတခုဖြစ်ပေါ်တဲ့အခါမှာချက်ချင်းဆိုတလို့ဘဲဆိုတဲ့စကားလုံးလေးကိုကောင်းထဲမှာထည့်ထားမှာဖြစ်ပြီးတော့ဆက်စုစကုအနေနဲ့ကတော့ G-Shock Gate Dishini Phone နဲ့တွဲသုံးတာဖြစ်တယ်ဆိုတာလေးကိုတည်တည်ချာချာလေးမှတ်သားထားဖို့လိုအပ်ပါတယ်ကြတော့ဆက်ပြီးတော့လေ့လာကြမယ်နော်